ဒီကတော့ကျွန်တော်တို့ဒီ2015ဒီပဲနောက်ပိုင်းကိုကျွန်တော်တို့ငြိမ်းချမ်းရေးကြိုးစားမှုက NLD အစိုးရအနေနဲ့ကြိုးစားမှုတွေရှိတယ်။အဲကျွန်တော်တို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုယ်တိုင်အဲကျွန်တော်တို့ဒါဥက္ထလုပ်ပြီးတော့ကမကထလုပ်ပြီးကြိုးစားခဲ့တာရှိတယ်။ကြိုးစားမှုကတော့ကျွန်တော်တို့ကောင်းပါတယ်။တို့တော့အခြေအနေရကျွန်တော်တို့အောင်မြင်မှုကတော့ကျွန်တော်တို့အားနည်းနေသေးတာတွေ့ရတယ်။UBDJC ရဲ့နိုင်ငံရေးပါတီများအစုအဖွဲ့ဘက်ကဥရွှေမင်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအစိုးရလက်ထက်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ပြောပြနေတာပါအထူးသဖြင့်ကျွန်တော်တို့ဓမ္မတဦးသိန်းစင်လက်ထက်မှာကျွန်တော်လက်နက်ကင်အဖွဲ့ EA ကို10ဖွဲ့လက်မှတ်ရေးထိုးနိုင်ခဲ့ပေမဲ့ကျွန်တော်ဒီဘက်တက်တန်း4နှစ်ကျော်ကာလအစီကိုကျွန်တော်တို့ကထပ်ပြီးတော့လက်မှတ်ရေးထိုးနိုင်တာ2ဖွဲ့ပဲရှိတယ်နောက်ပြီးဒီကြားထဲမှာကျွန်တော်တို့ဒီအမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေမပြုလုပ်နိုင်တဲ့အတွက်ကျွန်တော်တို့27ရာစုကိုအဲပြင်လုံကိုခေါ်ယူဖို့အတွက်အီအိုတွေများကလည်းတချို့ရဲ့အဲစိတ်ဆက်တာနည်းနည်းလေးပြင်းပြမှုပဲပြောမလားဒါမှမဟုတ်ပဲသူတို့ရဲ့အဲစာနာကိုလိုက်လျောမှုမရှိလို့ပဲပြောမလားကျွန်တော်အီအိုအချို့တော့အဖွဲ့များဟာဒီကျွန်တော်တို့အဲ UPDGC ကနေထွက်ခွာသွားတာလာပြီးတော့တရားဝင်ဆွေးနွေးပွဲတွေကိုမတက်ရောက်တာရှိတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒါလေးကိုတော်တော်နှောင့်နှေးသွားတယ်ပေါ့ NLD အစိုးရအနေနဲ့ငြိမ်းချမ်းရေးကိုဦးစားပေးဆောင်ရွက်သွားမယ်လို့ကြွေးကြော်ပြီးတက်လာတာဖြစ်ပြီးတော့အခုဆိုရင်သူတို့ရဲ့အစိုးရတက်တန်းနောက်ဆုံးနှစ်ထဲကိုရောက်နေပါပြီဒါကြောင့်ဒီနှစ်ဟာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအတွက်ရှေ့ရောက်ဖို့ကိုအရန်ကိုအရေးပါနေပါတယ်အဲ့တော့ကျွန်တော်တို့ဒီ27ပင်လုံကိုအဲကျွန်တော်တို့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်အတော်စားစုကြီးဦးဆောင်တဲ့ကျွန်တော် ND အစိုးရလက်ထက်မှာတော့27ပြည်လုံးကြီးလာခံဆွေးပြီးတော့သုံးချိန်တော့ကျွန်တော်တို့အောင်မစွာကျင်းပနိုင်ခဲ့တယ်။အခြေခံမှုကျွန်တော်တို့50%ဒါပြည်တော်စုရဲ့တဘောတူညီချက်အနေနဲ့တော့ကျွန်တော်တို့ရရှိခဲ့တယ်။တို့တော့နောက်ပိုင်းကာလမှာကျွန်တော်တို့တစ်ဆင့်မှုလေးတွေဖြစ်သွားတဲ့အတွက်ခဏချင်းကျွန်တော်တို့လှုပ်ရှားနိုင်ခြင်းမရှိဘူး။အခုကျွန်တော်တို့ငြိမ်းချမ်းကာလရဲ့တူးတက်မှုကတော့အွိနေတယ်လို့ပဲပြောမယ်။ရွေးတော့ရွေးနေတယ်နေတယ်လို့ပဲပြောတယ်။အဲဒီလိုလေးကျွန်တော်တို့တုံ့တက်ခြင်းနဲ့ခဲ့တခုကြည့်တော့တက်မတော်ထားရှိရေးပြည်ထောင်စုကနေခွဲမထွက်ရေးဆိုတဲ့အချက်တွေပါဝင်တဲ့ဖက်ဒရယ်အခြေခံမှုတွေကိုဆွေးနွေးရမှာမပြေလည်မှုတွေဖြစ်ပေါ်ခဲ့ပြီးငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ဆွေးနွေးပွဲတွေဟာတစ်နှစ်ကျော်ကြာရပ်ဆိုင်ခဲ့ရပါတယ်။2020ရဲ့နှစ်ဦးပိုင်းမှာတော့ GICM ကိုခေါ်ယူနိုင်ခဲ့တယ်လို့ UPDJC အစည်းအဝေးကိုလည်းမတ်လတုန်းကပြုလုပ်ခဲ့ကြပါတယ်။ NLD အစိုးရလက်ထက်မှာငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့နောက်နေခဲ့ရတာတွေကြောင့်လဲဝေဖန်မှုတွေအများကြီးခံနေရတာပါ NLD အစိုးရအနေနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပဲနောက်နေနေတာမျိုးလားတခြားလုပ်ငန်းစဉ်တွေမှာရောဘာတွေလှုပ်ဆောင်နိုင်ခဲ့တယ်လဲဆက်ပြီးတော့ကြည့်ကြရအောင်ပါကျွန်တော်တို့သူတို့ဒီအစိုးရ NLD အစိုးရဝန်ကြီးတွေဖြည့်ချားချက်တွေအများစုကတော့ကျွန်တော်တို့မြင်တာတော့ဒီလမ်းနေဆောက်တာလို့ဒီတံတားတွေဖောက်တာလို့ဆိုဒီဟာတွေပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ဟိုဟာရွေးထုတ်ပစ္စည်းမြောင်းလဲမှုတော့မဟုတ်ဒါပေမဲ့ကျွန်တော်တို့ NLD အစိုးရကိုပြောပြီးတော့အပြောင်းလဲဆိုပြီးတော့တက်လာတော့သူအပြောင်းလဲကဘာလဲဆိုတာအဲ့တော့ကျွန်တော်တို့မရှင်းခဲ့ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့အပြောင်းလဲကတော့နိုင်ငံရေးအပြောင်းလဲပေါ့နော်ဆိုတော့တိတိကျပြောလို့ရှိရင် Constitution နဲ့ Change ပေါ့ဆိုတော့အဲ့ဒီနိုင်ငံ SC အခြေခံဥပဒေဆိုင်ရာပြောင်းလဲမှုဆိုတော့နိုင်ငံရေးပြောင်းလဲမှုဆိုတော့အဲ့ဒါတော့ကျွန်တော်တို့တက်တန်းနဲ့ကုံတော့မယ် NLD တက်တန်းကုံမယ်ကျွန်တော်မတွေ့ရသေးဘူးပေါ့နော်ကျွန်တော်မြင်တော့ဒီအခု NLD အစိုးရ၄နှစ်တက်တန်းဖြစ်ပြီးအခုနောက်ဆုံးတနှစ်တက်တန်းပဲကျန်တော့တယ်အဲ့ဒီနေရာမှာကျွန်တော်မြင်တာစီးပွားရေးလည်းကျလာတယ်အလုပ်လက်မဲ့တွေလည်းပေါ်လာတယ်အဆဆအရအခက်ခဲတွေနဲ့ပဲကြုံနေရတယ်ဒါကြောင့်ကျွန်တော်အနေနဲ့မြင်တာကတော့ဗမာပြည်ရဲ့အနာဂတ်တိတ်မကောင်းဘူးလို့ပဲမြင်ပါတယ်ဒီလိုမျိုးဒါရှစ်ဆက်ပြီးမှသွားမယ်ဆိုတော့ဘမဒီကြီးကအခက်ခဲနဲ့အများကြီးကြုံတွေ့ရပါအထူးသဖြင့်သူကငြိမ်းချမ်းရေးကိုလည်းဟုတ်တိပတ်တိမလုပ်ဘူးပြန်လေတိမြရေးကိုလည်းမလုပ်ဘူးအလုပ်ကို policy ဘက်ဆိုင်ရာကိုမလုပ်ဘဲနဲ့ဘာမှမဟုတ်တဲ့အလုပ်တွေပဲလုပ်နေတယ်လို့ပဲကျွန်တော်မြင်ပါတယ်အခု NLD အစိုးရတက်တန်းကတော့မကြခင်ကုန်တော့မယ်လို့ပြောနေပြီဒါပေမဲ့လည်းအမှန်တကယ်သူတို့ကလက်ဆုပ်လက်ကမ်းအနေနဲ့ဘာကိုပြမလဲသူတို့အစိုးရတက်တန်းထင်မှာဘာပြမလဲအဲဘိုချိုးအောင်ဆန်းဟိုစက်ကူစောက်ဟိုငွေစက်ကူထုတ်တဲ့အဆင့်ကိုပဲပြလို့တာဒါကတော့ကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ကချင်တိုင်းဒါကချင်လူငယ်တယောက်အနေနဲ့ဒီအပေါ်မှာတုံးတက်မယ်ဆိုရင်တော့
ကချင်ပြည်နယ်မှာဒေါန်ဆန်းဒီ NLD အစိုးရဒေါန်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီအစိုးရဖြစ်လာတဲ့နောက်ပိုင်းမှာကျွန်တော်တို့ပါတီပြောင်းလဲခဲ့တယ်လေလို့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဘာမှပြောင်းလဲမှုမရှိဘူးလို့ကျွန်တော်အဲ့လိုမျိုးပဲသုံးသပ်တယ်။အထူးသဖြင့်ကျွန်တော်တို့ကချင်ပြည်နယ်မှာဆက်ဆောင်ပုံများလာတယ်။နော်2018မှာအရန်ပင်ထန်တယ်။ဆိုတော့လူခွင့်ရချိုးဖောက်မှုတွေကိုလုံးဝလစ်လို့ရှုတယ်။ဒီမှာကျွန်တော်တို့ကချင်ပြည်နယ်တူပြည်နယ်သားတွေအထူးသဖြင့်ကချင်တိုင်းရင်းသားတွေတကယ်ဆင်းရဲဒုက္ခနဲ့ပြင်းထန်တဲ့လူအခွင့်အရေးချိုးဖောက်မှုတွေကျွန်တော်တို့ခံစားရတယ်။ဒါမှလည်း NLD ရဲ့အစိုးရကဘာမှတုံ့ပြန်မှုတောင်းဝန်တောင်းခံမှုမရှိဘူး။ဒီအပေါ်မှာဘာမှအတမထွက်ဘူး။လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုလည်းပိတ်ပင်တားမြစ်တာမဟုတ်ဘူးပြစ်ဒဏ်တောင်းပြန်ပေးတယ်။ဆိုတော့ဒီအစိုးရတမတော်နဲ့ထိတ်တိုက်ဖြစ်တဲ့အရာတွေပေါ့နော်။အဲ့လိုမျိုးတွေအခုအချိန်ထိရင်းနဲ့အချိန်ထိဒီ NLD ရဲ့အစိုးရတက်တက်မှလည်းဘာမှဟိုဆုံဆန်းစစ်ဆေးမှုဘာမှမရှိဘူး။နေဆက်နဲ့ဆက်ဆက်ပြေးရလဲကချင်ပြည်နယ်အစိုးရဖွဲ့ NLD NLD အစိုးရဘာကင်တွယ်မှုမရဘူး NLD အစိုးရရဲ့တက်တန်းကာလအတွင်းကချင်ပြည်နယ်မှာဘာတွေပြောင်းလဲတိုးတက်မှုတွေရှိခဲ့တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြသွားကြတာပါဒေါအောင်ဆန်းစုကြည်ကိုယ်တိုင်ကချင်ပြည်နယ်ခီးစဉ်တွေအတွင်းရွေးကောက်ပွဲမတိုင်ခင်ကပေးခဲ့တဲ့ဂတိတွေကိုတော့ဒီကနေ့အချိန်ထိမဖော်ဆောင်နိုင်သေးသလိုငြင်းချင်ရင်းနဲ့အမျိုးသားပြန်လဲသိမြင်ရေးလုပ်ငန်းစဉ်တွေအပြင်တခြားအရေးပါတဲ့ဘယ်လုပ်ငန်းကိုမှကောင်းမွန်စွာအကောင့်ထဲပေါ်နိုင်ခြင်းမရှိဘူးလို့လဲဥအောင်ခမ်းကသုံးသပ်ပါတယ်။ကချင်ပြည်နယ်အတွက်တော့ပြောင်းလဲတယ်ဆိုတော့လမ်းခင်းတာကနေတံတားလှုပ်တာကနေကျန်တဲ့ဟာဘာမှပြောင်းလဲခြင်းမရှိဘူး။အထူးသဖြင့်သူရွေးကောက်ပွဲမှာကချင်ပြည်နယ်မှာလာတဲ့အချိန်မှာရွေးကောက်ပွဲမှာအဲဂတိပေးခဲ့တဲ့အချက်တွေအများကြီးရှိတယ်။ဒါတွေကတခုမှမလှုပ်ဘူး။ဒါတွေကအဓိကလှုပ်ရမယ့်အလုပ်တွေဖြစ်တယ်။ဒီလမ်းတံတားကဘာလို့မဆိုလှုပ်လို့ရတယ်ဥပမာကျွန်တော်တို့ဒီ Jake Land Company ကတော့မှလမ်းတံတားတွေအကုန်လုံးလှုပ်နေတဲ့အခါအဲမျိုးဖြစ်ပါတယ်ဒါကအစိုးရအနေနဲ့ဒီဟာလှုပ်တယ်ဆိုတော့ဘယ်အစိုးရပဲတက်တက်လှုပ်ရမယ်ဟာဖြစ်တယ်ဒါတွေကအဓိကမဟုတ်ပါဘူးအဓိကဖြစ်တာကငြင်းချမ်းရေးပြန်လည်တင့်မြန်ရေးအဲတခြားဒီ Constitution ပြင်ရေးမြစ်ဆုံကြီးကဒါနဲ့ပြုလင်းမှုရှိရေးဆိုတဲ့ဟာအချက်တည်းသူကပြောတော့တယ်ဒါတခုမှမလုပ်ပင်းနဲ့လမ်းတံတားပဲလုပ်ပြီးမှအဲဒီဟာမျိုးတွေဆိုတော့ကျွန်တော်အနေနဲ့တော့ဒီဟာတော့ဘာမှဘူရင်ကြစရာအကြောင်းမရှိဘူးအဲတကယ်တော့သူကလုပ်ရမယ့်အလုပ်တွေအများကြီးရှိတယ်ဒါကိုလုပ်ရပါမယ်2020မတိုင်ခင်နဲ့2020အလွန်ကာလတွေမှာအာဏာခွဲဝေမှုဗဏ္ဍာငွေခွဲဝေမှုပြည်내အသီးသီးအနေနဲ့ပြည်내ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲနိုင်ဖို့စတဲ့အခြေခံမူတွေကိုချမှတ်နိုင်ပြီးဦးစားပေးအစဉ်စဉ်အလိုက်ဆောင်ရွက်နိုင်ရေးကိုတိုင်းသားတွေဘက်ကလိုလားနေကြတာပါဒါပေမဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေလှုပ်ဆောင်ရတာဟာခက်ခဲလို့နေလို့လည်း NLD ဘက်ကသူ့ရဲ့တက်တန်းတစ်လျှောက်လုံးမှာပြောဆိုလာတာတွေရှိပါတယ်လုံးလုံးမရနိုင်ဘူးဆိုတော့လုံးလုံးမရဘူးဆိုတာ2008အောက်မှာလုံးလုံးမရဆိုတော့ဘာတွေကလုံးလုံးမရတာလဲပေါ့ဆိုတော့လုံးလုံးရတဲ့ဟာတွေရောလုံးလားပေါ့ဆိုတော့အထူးသဖြင့်ကျွန်တော်တို့ဒီပြည်တော်စုမှာတကယ်ဖြစ်နေတဲ့ဒီနိုင်ငံရေးပြဿနာတွေမှာဒီ2008ကြောင့်မဟုတ်ဘဲနဲ့ဒီလိုဒီကျွန်တော်တို့သွားတဲ့ Federal ပြည်တော်စု Democracy ကို Federal Democracy သွားမှာဆိုရှင်ဒီ Federal ကိုချဉ်းကပ်တဲ့အခါမှာဒီခုနလိုဒီဥပဒေအရနော်ဟိုဒီတတိကျကျအမခံချက်ဟိုပြသနိုင်တာ ਨੇ နောက်တစ်ခုကကျွန်တော်တို့ဒီစိတ်စန္ဒအရကျွန်တော်ပေးလို့ရတဲ့ဟာတွေရှိတယ်အဲ့ဒါတွေရောဟိုပါဒီတိုင်းသားတွေအတွက်ခွင့်ရေးတွေသူတို့ရဲ့ဟိုအခွင့်အလမ်းတွေပေးတလားပေါ့အဲ့ဒါပြန်မေးရမှာပဲ2008ရဲ့အောက်မှာလုံးလို့မရတဲ့ဟာမျိုးဆိုရင်2008ကိုပြင်ဖို့လဲလွန်ခဲ့တဲ့အချိန်ကနေစပြီးမှသူကပြင်ဆင်ရမှာပေါ့အခုမလုတ်တယ်ဆိုတဲ့အပိုင်းတွေကိုကျွန်တော်ကဒီလိုမျိုးမဖြစ်စေချင်ပါဘူး။ဒါကြောင့်ဒီဟာတွေကအဲသူလုတ်ရမယ့်အလုပ်တွေမလုတ်ပင်းနဲ့သူဘာမှမဟုတ်တဲ့ဟာတွေလုတ်နေတယ်ဆိုတဲ့အပိုင်းကိုကျွန်တော်ပြောလိုပါတယ်။ NLD အစိုးရလက်ထက်မှာပဲမဲဆန္ဒနယ်ပြင်ပောက်ကိုရောက်နေသူတွေရဲ့မဲပေးခွင့်နဲ့ပတ်သက်ပြီးလွတ်တော်ရွေးကောက်ပွဲနှီးဥပဒေပုံမှန်10မှာပါရှိတဲ့အနည်းဆုံးရက်ပေါင်း180ထက်မနည်းဆိုတဲ့စကရက်ကိုအနည်းဆုံးရက်ပေါင်း90ထက်မနည်းဆိုတဲ့စကရက်အစားထိုးပြင်ဆင်ချက်ကိုပြည်ထောင်စုလွှတ်တော်ကဖေဖော်ဝါရီလ20ရက်နေ့မှာမဲခွဲအတည်ပြုလိုက်တာဟာလေတပါတီကြီးစိုးရေးကိုပဲလှုပ်ဆောင်နေတာလို့ KNC ကထောက်ပြခဲ့ပါတယ်ဒီနယ်တွေမှာရှိနေတဲ့လူမျိုးစုတွေအခွင့်အရေးပိုဆုံးရှုံးလာတယ်မယုံကြည်နေဒီရွေးကောက်ပွဲကြီးကနော် NLD အနိုင်ရချေပေါ့နော်သို့မဟုတ်ပြည်နယ် sorry ပြည်မပါတီအနေနဲ့ရှင်ပုံမြင့်သွားမယ်ဒီဥပဒေရဆိုတော့ပြည်နယ်ပါတီတွေကအခုပေါင်းတယ်လှုပ်တယ်ဘလို့ပဲကြိုးစားအခုကျွန်တော်တို့အများကြီးတိဆောက်တယ်ဒါပေမဲ့အောင်မြင်ဖို့
ยังไงเนาะปูเน่ตัวเนี่ยปูตู้มาแล้วทีอุบลีจะตู้มาแล้วเออเราจะโน้ตได้มีมาลิมิโอรู้สูตรที่สาวได้หมดลิมิโอรู้เชื่อสูตรที่สาวได้ลิมิโอรู้เชื่อสูตรเนี่ยนั่งเงี้ยคนเราอ่ะก็ล้มป่วยไม่ยามาพี่เลยเออเราไอ้ห่าอันนี้จะชินเออเราเอเนอร์จีปูสูตรได้หมดเลยยูเอสบีจะปูสูตรเลยยูเอสบีที่เชื่อสูตรเนี่ยเนี่ยตัวดีแล้วNLD ပါတီဟာအာဏာရလာပြီးတဲ့နောက်ပိုင်းတိုင်းသားပါတီတွေနဲ့ယဉ်နီမှုစီလုံးမှုတွေညှော့နေလာသလိုတိုင်းသားတန်းတူရေးအတွက်ရောဘလောက်ထိလှုပ်ဆောင်ပေးနိုင်ပြီလဲဆိုတာတွေလည်းမေးခွန်းတွေထုတ်နေကြပါတယ်။ပြည်တော်စုလွတ်တော်အတွင်းမှာလည်းတိုင်းသားပါတီကကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုတွေတားဆီးခံရတာပယ်ချခံရတာတွေကြုံနေရတယ်လို့လည်းတိုင်းသားပါတီအသီးသီးကလွတ်တော်ကိုယ်စားလှယ်တွေကထောက်ပြပြောဆိုနေကြပါတယ်။2015ရွေးကောက်ပွဲမတိုင်ခင်ကာလတွေမှာ NLD အနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်လို့ကြောင်းတိုင်းသားပြည်နယ်တွေရဲ့လုပ်ပိုင်ခွင့်နဲ့အာဏာခွဲဝေရေးအတွက်အရေးကြီးတဲ့ဥပဒေပုံမှန်တွေလိုအပ်ကြောင်းငြိမ်းချမ်းရေးတိဆောက်ခြင်းနဲ့ဒေါ်လာရေးအင်အားစုတွေရဲ့နိုင်ငံရေးငြိမ်းချမ်းရေးနဲ့ဓာတ်တူရေးကိစ္စတွေကိုကြည်ကြဲပြန့်ပြန့်ပြောဆိုနေရကနေအာဏာရလာပြီးတဲ့နောက်ပိုင်းမှာတော့အဲ့ဒီဥပဒေပုံမှန်တွေပြင်ဆင်ရေးတွေကိုလစ်လျှို့လာတဲ့ပြင်တိုင်းသားတွေအပေါ်ဆက်ဆံတဲ့ပုံစံတွေပါပြောင်းလဲလာခဲ့တယ်လို့ဆိုကြပါတယ်ရည်ရှိအတွက်သွားရမယ်ကြည့်ရမယ်ပြည်ထောင်စုနိုင်ငံတခုတည်ဆောက်ဖို့ဆိုတာရည်ရှိအတွက်ကိုကြည့်ရမယ်ဘူချောအောင်ဆန်းတော်ဘတိုင်းရင်းသားတွေနဲ့အတူတူကလက်တွဲဆောင်ရွက်ပြီးမှလွတ်လပ်ရေးယူခဲ့တဲ့အပိုင်းတွေဖြစ်တယ်ဒါမဟုတ်ဘူးဆိုအခုအနိုင်ရရှိတဲ့အနယ်ဒီကသူဒီလိုမျိုးတာလုပ်မယ်ဆိုရင်ဘာမှမဆိုဖြစ်လာနိုင်တဲ့အပိုင်းတွေကိုကျွန်တော်ကြိုတင်မှမြင်နေတယ်သူတယောက်တည်းအာဏာကိုယူချင်တဲ့အပိုင်းမျိုးပဲမြင်ပါတယ်သူကတော့ညာကြီးတယ်ပမာတပြည်လုံးကိုကိုစားပြုတယ်ဆိုတဲ့အပိုင်းတွေကိုမြင်ဒါလိုပဲအဲသူကလုတ်နေတာပေါ့တကယ်တော့သူကဒီလိုမျိုးဖြစ်မဖြစ်လာဘူးဆိုတဲ့ဟာမျိုးကိုသူကကြိုတည်မိမှဘာမှမစင်စားဘူးသူကသူလုတ်ချင်နေတာလုတ်မယ်အဲဖြစ်နိုင်ဖြစ်ရင်တော့ဘာမှပြောစရာမလိုဘူးပေါ့တကယ်လို့များမဖြစ်ခဲ့ရင်သူ့အတွက်မကောင်းပါဘူးအဲဘာမှမဆိုကျွန်တော်တိုင်းရင်းသားတွေလည်းအကုန်လုံးအဲဒါတွေကိုမြင်ပြီးမှအခုဆိုရင်ကျွန်တော်တင်ခန်းစာလည်းအများကြီးရခဲ့ပြီအဲသူဒီဖြစ်2010ရွေးကောက်ပွဲကိုလည်းဖြတ်တန်းပြီးပြီအခု2015ခုလည်းပြီးပြီအခုက2020အတွက်ကိုပြင်ဆင်ဒါကြောင့်မို့ကျွန်တော်ကကြမတိုင်းရင်းသားတွေကကကြမတီဆောက်ဖို့ဆိုတာကျွန်တော်ကိုယ်တိုင်အဲဆုံးဖြတ်ရတော့မယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ဘလို့မျိုးလုပ်မယ်ဆိုတော့ကျွန်တော်လည်းဆုံးဖြတ်ပြီးမှလုပ်ရမယ်အခြေမျိုးဖြစ်ပါတယ်ဆိုတော့ပြောလို့ပါတယ်ဒီလိုမျိုးထောက်ပြပြောဆိုမှုတွေရဲ့တစ်ဖက်မှာတော့တိုင်းသားပါတီတွေနဲ့ NLD ပါတီကြားပြတ်တောက်လာနေတဲ့ဆက်ဆံရေးရင်းနှီးမှုစီလုံးမှုတွေကိုပြန်လည်မြင့်တင်နိုင်ရေးတိုင်းသားရေးရာကော်မတီကိုဖွဲ့စည်းထားကြောင်း83ကြိမ်မြောက်ပြည်ထောင်စုနှင့်အခမ်းအနားမှာ NLD တာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်။ထေချာတဲ့အချက်တစ်ချက်ကတော့တိုင်းသားပြည်သူတွေတိုင်းသားနိုင်ငံရေးပါတီတွေနဲ့တိုင်းသားတော်လှန်ရေးအင်အားစုအဖွဲ့တွေရဲ့ NLD ပေါ်မှာထားရှိတဲ့ယုံကြည်မှုတွေက2015ရွေးကောက်ပွဲမတိုင်ခင်ကအချိန်တွေကထက်တော့ညှော့နည်းလာခဲ့ပါတယ်။အခုအနေထားရတော့2020အထွေထွေရွေးကောက်ပွဲကျင်းပဖြစ်မယ်မကျင်းပဖြစ်ဘူးဆိုတာမသေးချာသေးပေမဲ့လည်းဒီရွေးကောက်ပွဲသာအမှန်တကယ်ကျင်းပနိုင်ခဲ့မယ်ဆိုရင်တော့လက်ရှိအနာရပါတီ NLD အနေနဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတွေမကပဲအရင်ကာလအဆက်ဆက်မှာမဟာမိတ်ဖြစ်ခဲ့တဲ့တိုင်းသားပါတီတွေနဲ့လည်းသူတို့ရဲ့ဒေသတွေမှာတော့အကျိတ်နဲ့ရှင်ပြန်ရမှာဖြစ်ပါတယ်ရှင်